မင်္ဂလာပါရှင်ဒီကနေ့ရဲ့နောက်ဆုံးရထိတ်တန်းသတင်းတွေကိုတင်ဆက်ပေးပါရောင်းမယ် TNL လေးလေးရက်ကြာအပြည့်ရပါဖြစ်ပြီးမန္တလေးတိုင်းအကျုံးမဝင်ဘူးလို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကိုကန်တဲဤဇူလိုင်14ရက်ကနေ18ရက်နေ့ထိလေးရက်ကြာစစ်ကောင်စီနဲ့အပြည့်ရမယ်လို့ကြေညာခဲ့ပြီးနောက်တောင်းတက် PSN နဲ့ TNL ကလည်းအပြည့်ရမယ်လို့ဆိုထားပါတယ်အဲ့ဒီလေးရတာအပြည့်ရတာတွေဟာရှမ်းမြောက်မှာတာအကျုံးဝင်ပြီးမန္တလေးတိုင်းနဲ့အကျုံးမဝင်ဘူးလို့တောင်းတက်ရဲ့အထွေထွေအတွင်ရင်မှုဘိုးချုပ်တာဖုံးကျော်ကသတင်းဌာနကိုပြောထားပါတယ်။ဒါကြောင့်လက်ရှိတိုက်ပွဲပြင်းထန်နေတဲ့မိုးကုတ်မှာတော့အကျုံးဝင်မှာမဟုတ်ပါဘူး။အခုလိုအပြည့်ရတာတွေဟာတရုတ်နိုင်ငံရဲ့အာဏာရပါတီတရုတ်ကွန်မြူနစ်ပါတီရဲ့တတိယကြိမ်စုံကြီးအစည်းအဝေးကျင်းပဖို့ရှိပြီးတရုတ်နိုင်ငံရဲ့စိုးရိမ်ချက်ကိုတုံ့ပြန်တဲ့အနေနဲ့အပြည့်ရတာဖြစ်တယ်လို့ဆိုထားပါတယ်။ဒါပေမဲ့ရန်သူဘက်ကရန်စတာတွေထိုးစစ်ဆင်လာရင်ခုခံပိုင်ခွင့်ရှိတယ်လို့လည်းကိုကန့်နဲ့တောင်းတက်ဘက်ကဆိုထားပါတယ်။တရုတ်ဖိအားနဲ့ပြီးခဲ့တဲ့ဇန်နဝါရီ17ရက်နေ့မှာစစ်ကောင်စီနဲ့ညီနောင်၃ဘဲတို့ဟိုင်ကင်သဘောတူညီချက်လက်မှတ်ရေးထိုးခဲ့ကြကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့တရုတ်လို့စစ်ရှုံးညီနောင်တိုက်ပွဲနဲ့ရွေးကောက်ပွဲချင်းဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။တနိုင်ငယ်လုံးမီးဟုံဟုံတောက်နေပြီးကြက်ငွေတံမိုးဇောက်ထိုးပြင်းစင်းနေသည့်အချိန်တွင်စစ်ကောင်စီရွေးကောက်ပွဲကျင်းပမည်ဆိုသည့်အတန်းကလည်းချောင်းထဲမှညောင်နာနာအတန်းဖြင့်ထွက်ပေါ်လာခဲ့ပါတယ်။ဇွန်လကုန်ပိုင်းမှာပြိုရောမဲ့မိုးပမာမတမယာမျက်နှာထားဖြင့်တမရဟောင်းသိမ့်စိန်ဘေးချင်းကိုခြေဆန့်ခဲ့ပါတယ်။ထို့နောက်ဂျပန်ဇူလိုင်6ရက်မှာမင်းအောင်လှိုင်၏ဂျိုင်းတောက်စိုးဝင်တယောက်တရုတ်နိုင်ငံသို့အခစားဝင်ရပြန်ပါတယ်။ဇူလိုင်လ10ရက်မှာမူတရုတ်ကမဖိတ်သဖြင့်နေပြည်တော်တွင်အန်တင်းတင်းကျိတ်နေရသူမင်းအောင်လှိုင်တယောက်သွေးဆောင်တက်သွားစေမဲ့တရင်ကမီဒီယာပလက်ဖောင်းပေါ်ခုန်တက်လာပါတယ်။မင်းအောင်လှိုင်အာနာဆောင်ရေးနားချပေးရန်သိမ့်စိန်ကိုတရုတ်နိုင်ငံသားဝင်ကြီးဝမ်ယီကတိုက်တွန်းခဲ့ကြောင်း Channel New Asiaကဖော်ပြချက်ဖြစ်ပါတယ်။သိန်းစိန်ကိုမင်းအောင်လှိုင်အာနာဆောင်ရေးနားချခိုင်းပြီးတိတ်မကြစစ်ကောင်စီနံပါတ်1ဂျိုင်းတောက်စိုးဝင်းကိုတရုတ်တို့ခြေချခွင့်ပြုခြင်းမှာရခိုင်ကလေးကစီစဉ်ထားပြီးတော့ခရီးစဉ်ဖြစ်စေအောင်တော့ဒုလောဒုလောဖြစ်ရပါတယ်။မင်းအောင်လှိုင်ကိုအလို့မရှိကြောင်းတရုတ်ကပြောကြားပြီးနောက်ဂျိုင်းတောက်စိုးဝင်းတရုတ်မြေသို့နှင်းခွင့်ရလိုက်ခြင်းသည်မင်းအောင်လှိုင်ကိုအလို့မရှိကြောင်းတင်မကမင်းအောင်လှိုင်နေရာတွင်စိုးဝင်းကိုအစားထိုးကပြုပြင်ပြောင်းလဲမှုတစုံတရာလုပ်ရန်တရုတ်ကအချက်ပြလိုက်ခြင်းလားဟုမေးခွန်းထုတ်ရပါမည်။မင်းအောင်လှိုင်နဲ့စိုးဝင်းတို့မှာစစ်ရှုံးညီနောင်များဖြစ်ကြပါသည်။စစ်ရှုံးသူတို့၏ထုံးစံအတိုင်းအပြန်အလှန်မကြည်ပြူမှုလက်ညှိုးထိုးမှုများဖြင့်အတွင်းကျိတ်အနာများရှိနေကြပါသည်။ထို့အပြင်ဘက်ဆောင်တောင်းဆောင်အရှုံးပြနေုံတင်မကထိုရှုံးတို့၏နောက်ဆက်တွင်စေုပ်စုတွင်ထောက်ခံမှုပြိုဆင်းနေသောအချိန်မှာမင်းအောင်လှိုင်ခင်များသူ့အနီးကပ်လက်တဆုပ်စာကလွဲ၍မိသူကိုမှမယုံနိုင်သူတင်ထားတဲ့အာဏာကိုမိသူကထက်သိမ်းပြီလေဟု24နိုင်မပြတ်အထူးတတိချက်နေရသည့်အချိန်တွင်တရုတ်ကစိုးဝင်းကိုလန့်ခေါ်လိုက်ကျမမင်းအောင်လှိုင်နဲ့စိုးဝင်ကြယုံကြည်မှုအပေါ်တရုတ်ကရည်ရွယ်ချက်ရှိရှိထိုးခွဲလိုက်ခြင်းလားဟုလည်းအတွေးပွားရပေမည်။ဆက်လက်ပြီးတရုတ်ကွန်မြူနစ်ပါတီကစေုပ်စုဝင်ပြည်ခိုင်ဖြိုးပါတီနဲ့ဒုထောက်ကိုင်းသားပြည်သူပါတီရခိုင်ဦးဆောင်ပါတီနဲ့ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီတို့ကိုတရုတ်နိုင်ငံသို့ဖိတ်ကြားထားခြင်းကလည်းတရုတ်၏မြမရေးမျှော်မှန်းချက်ကိုပေါ်လွှင်လာစေပါသည်။ယခုဇူလိုင်လကုန်မှာ၅ချိန်မြောက်တက်တန်းတိုးခဲ့သောအရေးပေါ်ကာလတက်တန်းကုန်ဆုံးပြီဖြစ်၍မင်းအောင်လှိုင်မပါသောတရားမဝင်အာဏာပိုင်အဖွဲ့တရဲ့ထူထောင်ကရွေးကောက်ပွဲကျင်းပရန်တရုတ်ဘက်ကဆန္ဒရှိပုံရပါတယ်သို့သောမြမအရေးတရုတ်သွားလို့သောလမ်းတွင်ပြဿနာကြီးနှစ်ရက်ကရှိနေပေသည်ပထမပြဿနာကြီးမှာတရုတ်၏အလိုတော်အတိုင်းအာဏာကိုမင်းအောင်လှိုင်စွန့်နိုင်မလားဖြစ်ပါတယ်အာဏာမဲဘဝမင်းအောင်လှိုင်၏အနာဂတ်ကိုတောင်းတမန်ထောင်တမန်တလင်းပေါ်ခေါင်းမအောင်ရပါဟုမိသူကမှအာမခံနိုင်မည်မဟုတ်သလိုစစ်ရာဇုံမှုများစွာ၏နံပါတ်1တရားခံမင်းအောင်လှိုင်ကိုနိုင်ငံတကာတရားရုံးများ၏တရားစွဲဆိုခြင်းပေးမှကင်းလွတ်အောင်မိသူကအကာအကွယ်ပေးနိုင်မည်နီးထို့ကြောင့်မင်းအောင်လှိုင်အနေဖြင့်သူ့အာဏာကိုလုံးဝအထိမခံမဲရွေးကောက်ပွဲဖြစ်အောင်လုပ်မဲ့လမ်းကိုသာရွေးချယ်မည်ဖြစ်ပါသည်နောက်ထပ်ပြဿနာကြီးတစ်ရပ်မှာမိဟုံဟုံတောက်နေသောမြန်မာနိုင်ငံတွင်မိသည့်နေရာများ၌ရွေးကောက်ပွဲကျင်းပမည်နီးပြစ်စကရှမ်းမန်းစစ်စင်ရေးမျက်မြင်ရနောက်ဆုံး၃လအကြာမှာအထက်မြမပြည်မျိုးကြီးမန္တလေးမှာပင်ရွေးကောက်ပွဲကျင်းပနိုင်ရမလွဲပေထို့အပြင်ပြည်သူထောက်ခံမှုလုံးဝမရှိသောရွေးကောက်ပွဲဆင်အာနာရှင်စနစ်ကိုစန့်ကျင်နေသောဒီမိုကရေစီတော်လှန်ရေးအင်အားစုလုံးဝမပါသောရွေးကောက်ပွဲမြမရေးအာဆီယံဘုံသဘောတူညီချက်၅ရက်ကိုလစ်လူရှုထားသောရွေးကောက်ပွဲသည်မြမနိုင်ငံရေးထွက်ပေါက်မဟုတ်သည်မှတည်ကြပါသည်။တရုတ်ဖြစ်စေခြင်းနေသောရွေးကောက်ပွဲကိုမင်းအောင်လှိုင်အားဖေရှားပြီးစေအုပ်စုမှကမကထပြုဖော်ဆောင်သည့်တိုင်ပြည်သူနှင့်ဒီမိုကရေစီတော်လှန်ရေးအင်အားစုတို့လက်မခံလျင်တရုတ်လူချင်းနေသောတည်ငြိမ်မှုတစ်ခုစီသို့ဦးတည်နိုင်မည်မဟုတ်ပါကြောင်းမောင်းခံလိုက်ရပါသည်။
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လောက်ကန်မြို့လေးချောင်းတိုက်ခိုက်ခံရမှုရပ်သားတည်ဆုံထိခိုက်မှုရှိဟု MNDA အသိပေးတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းလောက်ကန်မြို့ကိုစစ်ကောင်စီကဇူလိုင်14ရက်မနေ့အစောပိုင်းမှာလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့ရာအရဲသားတေဆုံထိခိုက်မှုရှိသည်ဟုကိုကန်တမရော MNDA ကသတင်းထုတ်ပြန်ပါသည် MNDA နှင့်ညီနောင်မဟာမိတ်တပ်များ၏တစ်တုံညာနှစ်ခွန်စစ်စင်ရေးကာလအတွင်းတင်ပိုက်ရရှိခဲ့သောလောက်ကန်မြို့ကိုစစ်ကောင်စီကတိုက်ပွဲမဖြစ်ဘဲလေကြောင်းမှဘုံကျဲခဲ့ခြင်းဖြစ်ပါသည်အဆိုပါတိုက်ခိုက်မှုတွင်အနည်းဆုံးအရက်သားတဦးသေဆုံးခဲ့ကြောင်း MNDA ရဲ့ရုပ်သံမှတ်တမ်းဖော်ပြချက်အရသိရပါသည်ထို့ပြင်ဟိုတယ်ပါဝင်အဆောက်အဦထိခိုက်ပျက်စီးမှုများကိုလည်းတွေ့ရပါသည် MNDA ကလောင်ရှိုးမြို့ရှိစစ်ကောင်စီတပ်ကိုဇူလိုင်လ3ရက်မှစ၍ဒုစစ်စင်တိုက်ခိုက်ရာစစ်ကောင်စီကအခြားတိုက်ပွဲဖြစ်ပွားမှုမရှိသည့်တိန်နီလောက်ကိုင်းတို့ကိုလေကြောင်းဖြင့်ပုံကျဲလာခြင်းဖြစ်ပါသည်အဆိုပါမြို့များသည် MNDA ကသိမ်းပိုက်ထိန်းချုပ်ထားတဲ့မြို့များဖြစ်ပါသည်လောက်ကန်ကိုလေကြောင်းတိုက်ခိုက်ခံရပြီးနောက် MNDA ကဇူလိုင်လ14ရက်ည12နာရီမှာစတင်သည့်အပြစ်ခတ်ရဲစဲရေးကိုကြီးညာခဲ့ပြီးအပြစ်ရဲတပ်တန်းမှာဇူလိုင်18ရက်ထိ4ရက်ကြာမြင့်မီဖြစ်ကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်ကောင်စီက Blacklist စီရင်ပါဝင်သူများကိုဖိတ်ခေါ်ခြင်းသည်နိုင်ငံရေးနဲ့စီရင်အတွက်အမြဲထုတ်ရန်လှုံ့ဆော်ခြင်းဟု CDM များသုံးသပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်အာနာသိန်းစစ်ကောင်စီကပြီးခဲ့တဲ့ဇူလိုင်12ရက်ကနိုင်ငံတော်ဝန်ထမ်းဆောင်ခဲ့ပြီးနိုင်ငံတော်ဝန်ထမ်းဆောင်ခဲ့ပြီးအမည်မဲစီရင်ပါဝင်နေသည့်သူများကိုပြန်လည်ဖြည့်လျော့ပေးမည်ဖြစ်ကြောင်းကြေညာချက်ထုတ်ပြန်ခဲ့ပါသည်ထို့သောထုတ်ပြန်ခြင်းသည်၎င်းတို့စစ်ရနေပါခြင်းကြောင့်ရှေ့တန်းသို့ပို့ဆောင်ရန်နှင့်လွတ်မြောက်နေမည်များဒေါ်လာရေးတက်ဖွဲ့များရှိရာနေရာများမှတရင်ချက်လက်များကိုရယူလို့၍ပြန်လည်ခေါ်ဆောင်ရင်းဖြစ်ကြောင်းလည်းစီရီယံဝန်ထမ်းများကသုံးသပ်ထားပါသည်နိုင်ငံရေးရပြန်ပြီးစီယုံနေနိုင်ငံရေးရဂုံတိတ်ခါပြန်ယူတဲ့အဲ့ဒီလိုပဲတုံသက်တယ်နောက်ပြီးစီရေးရအင်အားမရှိတော့ဘူးရှေ့တန်းကိုပို့ချင်နေအခုဝင်လာတဲ့လူတွေကိုစစ်တနန်းပေးပြီးမှရှေ့တန်းပို့တာမျိုးအထဲမှာရှိနေတဲ့နန်းစီရီယံတွေကိုတောင်းမှအဲ့ဒီလိုလုံနေတဲ့အချိန်မှာစီရီယံလုံပြီးသားလူတွေကိုလည်းတွန်းဆုတ်နေမှာမဟုတ်ဘူးဆိုတာတုံသက်ချင်တယ်ဟုပညာရေးဝန်ထမ်းစီရီယံပါမောက်ခတူကပြောပါတယ်ထို့ပြင်စစ်ကောင်စီကထို့သို့နိုင်ငံဝန်ထမ်းများလုပ်ငန်းခွင်ဆုံးခွာကြသည့်အတွက်နိုင်ငံတော်အတွက်လူသားရေးမြင့်ဆုံးရှုံးမှုများကြုံတွေ့နေရကြောင်းနဲ့လုပ်ငန်းခွင်ဆုံးခွာသည့်အကြောင်းရင်းပေါ်မူတည်ပြီး Blacklist ရင်ပယ်ဖျက်ပေးသွားမည်ဖြစ်ကြောင်းလည်းထုတ်ပြန်ထားပါသည်ခုလိုထုတ်ပြန်တာကအရင်ကလည်းနှစ်ကြိမ်ထုတ်ပြန်ခဲ့တာရှိတယ်အခုကစစ်မှုထမ်းဥပဒေထုတ်ပြန်ပြီးမှထုတ်တယ်ဝန်ထမ်းတွေကစစ်မှုထမ်းကင်းလွတ်ခွင့်ရတယ်ဆိုပြီးပါပေမဲ့စစ်မှုထမ်းလိုက်ရတဲ့နန်းစီရီယံတွေရှိတယ်ចောင်းသားတွေလည်းရှိတယ်အခုလိုပြန်ခေါ်လဲစီရီယံတွေကတော့ပြန်ဝင်မှာမဟုတ်ဘူးသူတို့ဘက်ကထုတ်တယ်ဆိုရင်လည်းပဲဂရုစိုက်စရာမလိုဘူးလို့ပဲထင်တယ်ဟုစီရီယံအရာရှိတဦးကပြောပါတယ်စီရီယံပြုတ်လုထားတဲ့ဝန်ထမ်းများအနေနဲ့လာမယ့်ဇူလိုင်လ15ရက်နေ့မှစတင်ကရခိုင်တောင်ဝန်ထမ်းဆောင်ခဲ့သည့်ဌာနများသို့စည်ရင်ပို့ကြရန်လဲစစ်ကောင်စီကပြောဆိုထားကြောင်းသိရှိရပါသည်